မင်္ဂလာပါခင်ဗျာတင်းနေမီဒီယာကူရဲ့ network media group ရဲ့ podcast season ကနေကြိုဆိုပါရစေဒီ season ကတော့တိုင်းသားဒေသတွေကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ် NMG ရဲ့ podcast ထုတ်လင်းချက်တွေကိုဓာတ်ရိုက်နားဆင်နိုင်သလို download လုပ်ထားပြီးအစဉ်ပြေတဲ့အချိန်မှာနားထောင်ရင်လည်းရပါတယ်ကျွန်တော်ကစောပွေပါဒီနေ့မှတင်ဆက်ပေးမယ့်သတင်းတွေကတော့အသိမအစင်းစစ်တာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကစီးပွားပြေလောက်ကင်လာတယ်လို့ဒေသခံတွေကပြောပါရယ်ပသိမ်ထောင်အစ်တီဆောက်ဖို့အတွက်စစ်ကောင်စီကတောင်သူတွေရဲ့လေယာဉ်နဲ့ဥယျင်ချမ်းမြေဧက900ကျော်ကိုတင်လိုက်တယ်လို့ဒေသခံတွေကပြောပါရယ် MNDAA ကိုကန့်တပ်ဖွဲ့ဘက်ကိုလက်နေနဲ့တူဝင်ရောက်လာတဲ့စစ်ကောင်စီတပ်သားတူအုပ်ကိုတက်စိတ်မှုတာဝန်ပေးအပ်ခဲ့တယ်လို့ MNDAA ကသတင်းထုတ်ပြန်ထားပါရယ်ပလောမြို့မှာတော့စစ်ကောင်စီစစ်စေးဂေတခုတက်ခိုက်ခံခဲ့ရပါတယ်အခုတော့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာပါစစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေဝန်ထမ်းတွေကအစင်းစစ်တာကိုစီးပွားရေးလုပ်ငန်းတခုအဖြစ်လုပ်ကင်လာတယ်လို့ပသိမ်မြို့ခံတွေကပြောပါတယ်အေရီတိုင်းပသိမ်မြို့မှာအစင်းစစ်တာကိုစီးပွားရေးလုပ်ငန်းတခုအနေနဲ့သဘောထားပြီးစစ်ကောင်စီလက်အောက်ခံစစ်သားရဲရက်ွက်အုပ်ချုပ်ရေးအဖွဲ့ဝင်တွေပြူစောတိအဖွဲ့ဝင်တွေနဲ့မိသက်တက်ဖွဲ့ဝင်တွေကတက်တက်ကြွကြွလှုပ်ကင်နေတယ်လို့ဒေသခံတွေကပြောပါတယ်အဲ့စင်းမတိုင်လို့မိခဲ့ရင်နောက်တစ်ရက်မှာရက်ွက်ရုံကိုလာခိုင်းပြီးဒံငွေတထောင်ဆောင်ခိုင်းတာတွေအပြင်မဆောင်ချင်အဖမ်းခံမလားဆိုပြီးချင်းကြောက်ပြောဆိုတာတွေရှိတယ်လို့ပန်းဆက်ရက်ွက်ကအသက်40ကျော်အမျိုးသမီးတစ်ယောက်ကပြောပါတယ်အေရီတိုင်းပသိမ်မြို့ပေါ်ကရက်ွက်14ခုမှာအခုရက်ပိုင်းအတွင်းစစ်ကောင်စီလက်အောက်ခံတွေကညတိုင်းနီးမှာအလက်ကျအစင်းစစ်စေးတာတွေကိုပြုလုပ်နေတယ်လို့အုပ်ချုပ်ရေးအဖွဲ့နဲ့နှီးဆက်သူတချို့ကပြောပါရယ်အိထောင်စုလူဦးရေစီးမှာဖော်ပြထားတဲ့ရက်ွက်ကနေမြို့ပေါ်ကတခြားရက်ွက်ကိုရွှေ့ပြောင်းနေထိုင်ရင်လည်းအစင်းတိုင်ရပြီးတလနေထိုင်ခွင့်အတွက်ယာယီမှုကိုတထောင်ချက်ပေးရတယ်လို့ဝန်ထမ်းအိမ်ရမှာနေထိုင်သူတယောက်ကပြောပါရယ်အစင်းတိုင်ရတဲ့ဒုက္ခကနေကင်းဝင်ဖို့အိထောင်စုလူဦးရေစီးကိုအခုနေထိုင်တဲ့ရက်ွက်ဖက်ကိုပြောင်းရမှာလဲမြို့နယ်လာဝကယုံကရမုံငွေလို့ဆိုပြီးကြက်တောင်တောင်းတဲ့အတွက်ပေးခဲရတယ်လို့အိထောင်စုလူဦးရေစင်းကိုရက်ွက်ပြောင်းလုပ်ခဲ့သူအသက်30ကျော်အမျိုးသမီးတစ်ယောက်ကပြောပါတယ်အိထောင်စုစင်းကိုရက်ွက်ပြောင်းလုပ်ပါကကုန်ကျမဲ့ငွေကြက်15,000ခန့်ကိုတစ်လုံးနဲ့အကုန်မခံနိုင်တဲ့အပြင်အလုပ်ပါတစ်ရက်နားရမှာဖြစ်တဲ့အတွက်မလုံနိုင်မဲ့တစ်လအတွက်အစင်းတိုင်ကထောင်ချက်နှုန်းကိုသာမဖြစ်မနေပေးနေရတာဖြစ်တယ်လို့ဒေသခံအချုပ်ကပြောပါတယ်ပသိမ်ထောင်အသစ်တည်ဆောက်ဖို့အတွက်လို့ဆိုပြီးစစ်ကောင်စီကဒေသခံတောင်သူတွေရဲ့လေယာဉ်မြင်နဲ့ဥယျင်ချမ်းမြေဧက900ကျော်ကိုတင်စီလိုက်တယ်လို့ပသိမ်ဒေသခံတွေကပြောပါရယ်အေရီတန်းပသိမ်မြို့နယ်အတွင်းမှာရှိတဲ့ရွှေမြေတင်ကျေးရွာနဲ့ဝါယာချောင်းကျေးရွာအနီးအနောက်တောင်တိုင်းစစ်ဌာနချုပ်တိုင်းဘဟု9လက်ချစ်ရဲတဲ့အနီးကတောင်သူတွေရဲ့ဓမ္မဦးချလောက်ကင်နေတဲ့မြေယာတွေကိုတင်စီခံလိုက်ရတာဖြစ်ပါရယ်အခုလိုမိယာတွေကိုအထမအသိမ်းခံလိုက်ရတဲ့အတွက်မိယာမဲ့တွေဖြစ်သွားတဲ့အပြင်စာဝတ်နေရေးအတွက်လောက်ကင်စားသောက်ဖို့အခက်တွေ့လာတယ်လို့မြေသိမ်းခံရတဲ့တောင်သူတယောက်ကပြောပါရယ်ဘိုးဘွားဆင်ဆက်ခုတ်ထွင်လောက်ကင်စိုက်ဖြိုးလာခဲ့တာဟာခေတ်ဆက်ဆက်ကလေးကဖြစ်ပြီးမြေခွန်ပြေစာတွေရရှိထားသလိုတချို့မှာလေယာဉ်လွတ်ပိုင်ခွင့်ပုံစံ3ပုံစံ9တို့ကိုရရှိထားပြီးဖြစ်တယ်လို့ဆိုပါရယ်စာရွက်စာတမ်းတွေရှိနေပေမဲ့မြေယာတွေကိုအတင်းအဓမ္မအသိခံရတဲ့အပြင်မြေယာတန်ဖိုးအတိုင်းတစုံတရာယော်ပေးတာမြေယာအစားထိုးပြန်ပေးတာတွေလည်းမရှိသေးဘူးလို့မြေယာပိုင်ရှင်တွေကပြောပါတယ်ပသိမ်အချင်းထောင်တည်ဆောက်ဖို့တတ်မှတ်ထားတဲ့မြေနေရာဟာအစိုးရစီမံခန့်ခွဲပိုင်ခွင့်ရှိတဲ့လက်လက်မြေတွေဖြစ်နေတယ်လို့အဲ့ဒီမြေနေရာတွေမှာကျူးကျော်လောက်ကင်တဲ့အတွက်ဖယ်ရှားရတာဖြစ်တယ်လို့စစ်ကောက်စီကြေးတိုင်းနဲ့မြေစည်းဦးစီးဌာနကအရာရှိတယောက်ကပြောပါတယ်လက်ရှိတင်ထားတဲ့မြေယာတွေကိုစစ်ကောင်စီကမြေပြုပြင်မှုတွေကိုစတင်လှုပ်ဆောင်နေပြီးပသိမ်အချင်းထောင်အသစ်တိဆောက်ရေးလုပ်ငန်းကို3နှစ်အတွင်းပြီးစီအောင်လှုပ်ဆောင်မယ်လို့အချင်းဦးစီးဌာနနဲ့နှီးဆက်သူတွေကပြောပါတယ်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုကန့်တပ်ဖွဲ့ဖက်ကိုလက်နက်နဲ့အတူဝင်ရောက်လာခဲ့တဲ့စစ်ကောင်စီတပ်သားတဦးကိုတက်စိတ်မှုတာဝန်ပေးအပ်ခဲ့တယ်လို့MNDAA ကသတင်းထုတ်ပြန်ထားပါတယ် MNDAA ကိုကန့်တပ်ဖွဲ့ဖက်ကိုလက်နေနဲ့တူဝင်ရောက်လာသူမှာစစ်ကောက်စီရဲ့တပ်မကိုကိုလက်အောက်ခံတပ်ရင်း419ကတပ်သားတန်းထိုင်အောင်ဆိုသူဖြစ်ပြီးသူ့ကိုကြက်ငွေ320ပေးအပ်ခဲ့တဲ့အပြင်တက်စိတ်မှုအဆင့်ခံစားစေတယ်လို့ MNDAA ရဲ့ဇွန်လ26ရက်နေ့သတင်းထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်စစ်ကောက်စီတပ်သားတန်းထိုင်အောင်ဟာပြီးခဲ့တဲ့ဇွန်လ20ရက်နေ့က Rifle တနက်တလက်လက်ပြုံတစ်လုံး
Jibao de Ku, Gisantia Shisa Chowdown Edu, Lenacha Lingui Lagere Lu, MNDAA Ga Subare, Sekonsi Tepo Tema, Leong E Darigo, Miren Seso Yanani Repien, Pidulu Dudugo, Nanchina Luya Dujao, MNDAA Gogan Tepegu Lenin Edu Yolara Pitelo, Then Tao Yepyosu Mugu Kugabi, MNDAA Ga the Dintopian Chet Tema Yida Tabare, Leshi Chenti, MNDAA Gogan Tepo Tema, Another Sigonsi Tepoga Tropilare, Lunga Sayone Tegu Lekan Kere Lu, MNDAA Ga Piovare. ကျနေတဲ့အချိန်ပလောမျိုးအခြေဆိုင်ခလာယနိရှင်ကတက်ရင်ကတက်ကြကြီးစီမင်္ဂလာအခက်မွေးချင်းမဖို့ပြင်ဆင်နေတဲ့အချိန်မှာအနီးမှာရှိတဲ့စစ်စေးရေးကဝင်တိုက်ခံရတဲ့အတွက်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်ပလောမျိုးနဲ့အနီးဆုံးမှာရှိတဲ့ကြီးကုန်းကြီးရွာကခလာယနိရှင်ကတက်ရင်ရဲ့စစ်စေးရေးကစကန်တခုပြစ်ခတ်တိုက်ခိုက်ခံခဲ့ရတာလို့ရွာသားတွေကဆိုပါတယ်မင်္ဂလာဆောင
young yadu pitelo did that can we got your bare. Bigger at Ningini, Mene Conan, Quakenga, Pigger Kara, Pippi, Napa Pian and Pickamu Minute, those that can't jammy Kerelu Subare, Majigon Chiaga, Segonzi Sissi Egego, Below did that Bidukawe, Tap where PRDF ga, Picket Taka Keralo, Pianchaeta when she do got your bare, Picket Takamu Dre, Tap where when it take a machine Pianle Sokon and Kerelu Subare. Dinner at the day season would be Mamaja Nama Pibare. China did that retake a pibia dinner set at the dinner go. The dinner media queen got in set big head up Pibare. The dinner media queen at the dinner, pocket stolen cherry go. Nazi Nijar and Miba Bidu along Shulan Chemi Jabase.